အားလုံးပဲမင်္ဂလာပါဗောမြမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကက်တာလန်ဘလူးဂျီနိုတင်စားခံရတဲ့လာလီဂါထိပ်သီးပါစီလိုနာအသင်းဟာဥရောပရဲ့အောင်မြင်ဆုံးဘောလုံးအသင်းတွေမှာအပါအဝင်ဖြစ်ပါတယ်ဒီလိုအောင်မြင်ကြော်ကြားတဲ့ဘောလုံးအသင်းဖြစ်တာနဲ့အညီကမ္ဘာတစ်လုံးမှာလည်းတန်ပေါင်းများစွာသောပရိသတ်တွေကိုအခိုင်အမာရရှိထားတာကြောင့်ပုံရိပ်မြန်မာတဲ့အသင်းတစ်သင်းလည်းဖြစ်ပါတယ
ပါတော့မျိုးစပွန်ဆာကြီးတကနေဝင်ဝင်များစွာရရှိနေပါတယ်။အခုလိုမျိုးစပွန်ဆာကြီးတကနေဝင်ဝင်များစွာရရှိနေပါတယ်။ပါတော့မျိုးဥဆောင်တဲ့ဘုတ်ခွေဟောင်းဟာငွေကြေးပိုင်းစီမံခန့်ခွဲမှုညံ့ဖျင်းခဲ့တာကြောင့်လက်ရှိအချိန်မှာစွန်ရဲ့ပါစီလိုနာအသင်းဟာအသင်းသမိုင်းတစ်လျှောက်မှာအစောပိုင်းဆုံးပန်းနိုင်အကြံတင်တဲ့ရင်ဆိုင်နေရပါတယ်။ ဒီနေ့မှာတက်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းအရာလေးကတော့ဟောလိဝုဒ်ရုပ်ရှင်ကုမ္ပဏီတစ်ခုဖြစ်တဲ့ဝက်ဒစ်စနီနဲ့လုပ်ငန်းသဘောဆွေးနွေးနေတဲ့ဘာစီလိုနာအသင်းအကြောင်းပဲဖြစ်ပါတယ်။ကဘာတလောကဘောလုံးလီပေါင်းစုံရှန်နေကာစီနိုရုပ်ကိုအွန်လိုင်းပေါ်မှာကစားကြည့်နေဆိုရင်ဝက်ဒစ်စနီနဲ့လုပ်ငန်းသဘောဆွေးနွေးနေတဲ့ဘာစီလိုနာအသင်းအကြောင်းပဲဖြစ်ပါတယ်။
ဒီနေ့ကတော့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 
ဒီနေ့ဒီနေ့ကျွန်တော်တို့ပြောပြမယ့်ကိစ္စကတော့ဒီနေ့ရုပ်ဆောင်ကြရမှာဖြစ်ပါတယ်။ဒါကြောင့်မလို့ပါစီလိုနာအသင်းဟာနှစ်စဉ်ယူရို Walt Disney Company ဟာ ရုပ်ရှင် ကတ်တော် ဂီတာ နဲ့ video game အစရှိရဲ့ လုပ်ငန်းတွေမှာ ယင်းနည်း မြောက်နှံမှုတွေ ပြုလုပ်နေတဲ့ company တစ်ခုဖြစ်ပါတယ် Snow White နဲ့ The Seven Dwarfs နဲ့ The Lion King တို့လိုမျိုး အောင်မြင်တဲ့ cartoon ရုပ်ရှင်တွေဟာ Walt Disney ရဲ့ အကောင်းဆုံးဖန်တီးမှုတွေ ဖြစ်ကြပါတယ် ဒါပြင် Walt Disney ဟာ Avengers နဲ့ Star Wars တို့လိုမျိုး အောင်မြင်မှုကြီးမားတဲ့ ရုပ်ရှင်စကားတွေကိုလည်း တခြားသော ရုပ်ရှင် studio နဲ့ ပူးပေါင်းထုတ်လုပ်ထားပါသေးတယ် ဒီလိုမျိုးလူကြိုက်များရေပန်းစားတဲ့ရုပ်ရှင်တွေကိုထုတ်လုပ်လို့ရှိတဲ့ဝက်ဒက်စနီဟာဘာစီလိုနာအသင်းနဲ့ပူးပေါင်းပြီးတော့မှရုပ်ရှင်ဇာတ်လမ်းတစ်ခုဒါမှမဟုတ်ကာတွန်းရုပ်ရှင်တစ်ခုကိုဖန်တီးဖို့ဆွေးနွေးနေကြတယ်လို့လည်းသိရပါတယ်။ဒါတွေမကသေးပဲနဲ့တခြားသောစီးပွားရေးဆိုင်ရာပူးပေါင်းမှုတွေပြုလုပ်ဖို့ကိုလည်းညှိနှိုင်းဆောင်ရွက်နေကြောင်းထပ်မံသိရှိထားပါတယ်။ဒီသတင်းကိုတ
director of Pueha, Walt Disney got down when she did it, it's a mom, yes, or three songs in Nijawari. Disney Murigani, dear, went the rain, Topia, Mutus on the Amashi, David Mele, get a langan in Lara, the rain, ya, Pasiduna, they ha, Juru, the mom, yes, or when we do Lara Mara, they jabari. Napet the bottom Nimu Yashibio, Saja Malama, Yetu Mesoe, Barcelona, Ateha, Walt Disney Company Gani, Euro Tamo, Tianis, and Yashima Vipari. Daddy, Puma no Sanjame, Project Yet to Tamu Bamuti Viole, now that Euro Tantia, Tama Yashio Mapipare. Tajamalo, Walt Disney Company Net Sunday Nina Murita, Amy Game, so you know. Panai at Jayani, Barcelona, Atehale, at the shoe, Talama Vipari. Dilomio Yoshin, Gondi, Nepubang Namuha, Barcelona at the end of the door, but a mouse on chain of Hokebau. Barcelona at the hand, Longer Conala La Carrega, Sony Music Production Company Nepubamio. Tele Explorer Sore, Gato Yoshin, Salandra Kule, Petty Gabadi. Tabi Mele, Barcelona at the hand, Waja Pomota Moshi, Saja Mugo Luan Diaza, World Destiny Company Nele Pubamu Lo Sang Lagiraba. Barcelona at the hand, World Destiny Nepubamugane. Wiji by Amimuda Magabene, Kabata Lamale, a day break the attitude to what Labugole he meant Hajavari. Barcelona Athene, what does the Comunio Puba Mugane? Pelumio the Bodoni Jerry Topo Lamale Suraguro, break the Alon, Sabji Toyamabe Piabari. Dini Lumiwe, Tujare Agazada Dinigo, Tishijane, so no. Tomorrow, Bombima Tenene, Facebook page go, like and subscribe to Tabo, Mamibaneno.